ဆရာအဲ့တော့အခုဒါကတော့ကျွန်တော်တို့တန်တမန်နီးအရာစပွဲဝိုင်းမှာတွေ့ဆုံဆွေးနွေးဖို့ဆရာဘက်ကလည်းဖိတ်ခေါ်တယ်ဒီလမ်းကြောင်းကိုလည်းပြောပြရတယ်ပေါ့နော်သို့တော့ကျွန်တော်တို့စစ်သားဆိုတာတော့လက်နက်ကင်သူတွေဟာလက်နက်နဲ့ပဲစကားပြောရတဲ့ဟာမျိုးတွေလည်းတချို့တွေပြောကြတာရှိပါတယ်စစ်သားကိုစစ်သားစကားပြောမှလက်နက်သမားကိုလက်နက်နဲ့စကားပြောမှရတယ်ဆိုတဲ့အယူဆတွေရှိနေပါတယ်ဆိုတော့တကယ်လို့ဒါဒီစပွဲဝိုင်းမှာတွေ့ဆုံပြီးတော့စကားပြောမှုကအလုံးမဖြစ်ခဲ့လို့နောက်ဆုံးအခြေအနေအရာစစ်ရေးအရာအရေးယူဆောင်ရွက်မှုဖြစ်လာခဲ့မယ်ဆိုရင်ဘယ်လိုပုံသဏ္ဍာန်မျိုးတွေများဖြစ်လာနိုင်တာရှိပါတယ်လေခင်ဗျဆရာပြောနိုင်တယ်လို့ပြောပြပေးပါဦးအခုကတော့ကျွန်တော်မြန်မာနိုင်ငံတမတော်ဖက်မှာလဲတကယ်တော့ဆိုတော့တမတော်ကလူဦးရေများတယ်9သိန်းလောက်ရှိတယ်လက်နက်ကင်မှာကျွန်တော်တို့အဲ့ဒီ9သိန်းထက်မှာလူကောင်းတွေအများကြီးရှိတယ်ဆိုတာကိုလည်းကျွန်တော်ပြည်သူတွေကလက်ခံဖို့လုပ်ပါတယ်နော်ဒီလူကောင်းတွေအများကြီးရှိတယ်ကျွန်တော်ထင်တယ်တရားမှာ90ကတော့လူကောင်းတွေဖြစ်မယ်လို့ထင်တယ်နော်ဒီတချို့100ခိုင်နှုန်းလောက်ပဲတကယ်ဆူဆူဝါဖြစ်နေတဲ့အခြေအနေကိုကကျွန်တော်အဲ့လိုပဲခန့်မှန်းထားတယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်ဟာစီးကတော့အယုတ်အဆိုးဆိုးဖြစ်နေဘတူးမှစီးကိုမလိုလားဘူးတစ်ဖက်ကပြောမယ်ဆိုရင်လည်းဒီဖက်ကကျွန်တော်မြန်မာတမတော်ဟာလည်းတကယ်ဒါဆိုဘူချုံအောင်စားကိုတိုက်ကတီထောင်ထားတဲ့တမတော်ပါနော်အခုနဆန္ဒပြတဲ့လူတွေလည်းအော်နေပါတယ်ဘူချိုးပေးတဲ့စစ်တပ်သားတွေပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဆိုတာတကယ်လို့များဒီဘူချိုသူတို့ကနေပြီးတော့အဲ့လိုအာနာကိုတေချာဆွဲကြိုင်အောင်ဆိုပြီးတော့လေလူထုကိုဖြစ်နေပြီးတော့ချုပ်ချယ်ပြီးတော့တားဖြတ်လာတဲ့တနေ့ကျရင်တော့ကျွန်တော်ကစပွဲပေါ်မှာကိုလို့ရှိတယ်ဆိုတာကိုပြည်သူလူထုကိုလည်းကျွန်တော်နော်ဒါခွာပေးလို့ပါတယ်ဒါကိုလက်ပိုက်ကြည့်လို့မရဘူးဒီခေတ်မှာကျွန်တော်ကတိုင်းသားတွေဆိုတာလဲဟိုးတို့ကလေးကကျွန်တော်ဟာဒီလိုနဲ့နော်ရည်လာခဲ့တဲ့ KIA ရှိတယ် KNU ရှိတယ်ဒီဘက် AA ရှိတယ်ဒီဘက်လည်း CNF လည်းအကုန်လုံးရှိတယ်အခုခေတ်ကလေ CA ကိုပြောမယ်ဆိုရင်အခုခေတ်ကတော့ဒီဟို AK47 တော့အခုနလိုတင်နာတခြားဒါမရတော့ဘူးလေနောက်ဆုံးဒီဖြစ်ခဲ့တဲ့စစ်မေပြည်တွေကိုကြည့်မယ်ဆိုရင်လူတွေက drone နဲ့ပဲတိုက်ကြတာကိုလေဆိုတော့ drone တိုက်ပွဲဆိုတာကလည်းကျွန်တော်အနေနဲ့ဒါတွေအားလုံးဟာလည်းကျွန်တော်ဟာနော်ဒါအားလုံးက option ဖြစ်တယ်ဒါပေမဲ့လည်းအဲ့လိုအခြေအနေကိုတော့မရောက်စေချင်ဘူးပေါ့နော်အဲ့လိုအခြေအနေကတော့လောကမဖြစ်အောင်တော့ကျွန်တော်ကအကိုလို့ကြိုးစားကြဖို့တော့လိုပါလိမ့်မယ်ပြီးတော့လည်းတစ်ဖက်ကဆိုရင်လည်းဒါဟာကျွန်တော်ပေါ်မှာမူမတီးပဲနဲ့ဒီဖက်မှာနော်ကျွန်တော်ဒီအာနာသိစင်ကောင်စီရဲ့အပေါ်မှာပဲမူတည်ပါတယ်အခုဆိုရင်တော့နိုင်ငံတကာအနေထားတို့ကိုကြည့်မယ်ဆိုရင်လည်းအမေရိကစစ်သားတွေကိုလည်းကြည့်မယ်ဆိုရင်လည်းအခုထိုင်ဝမ်တို့မှာဆိုရင်တော့အမေရိကစစ်သားရဲ့စစ်လေယာဉ်ပဲအများကြီးရှိတယ်လေဒါရှိပြောရည်လေနော်ထိုင်ဝမ်ဆိုတာဒီတရုတ်နဲ့နီးလေးလေဆိုတော့လိုအားလာတဲ့တနေ့ကျရင်အမေရိကဟာလည်းဒါတွေကိုသူတို့ရဲ့ interest ကိုကြည့်တယ်ဆိုတာကိုလည်းကဘာကသိပါတယ်တနည်းအားပြောမယ်ဆိုရင်လည်းဒီအမေရိကနဲ့အနောက်နိုင်ငံဖက်ကလည်းဒီဆီးရီးယားတို့အီရတ်တို့ဘာတို့ကိုကြည့်မယ်ဆိုအာဖဂန်နစ္စတန်ကိုကအစကြည့်မယ်ဆိုရင်စစ်မြေပြည်တွေကိုကြည့်မယ်ဆိုရင်ဒီနေ့အထိသူတို့ကနော်အဲ့လိုအာနာစီတွေကိုတကယ်ဟိုဒေါ်လာခဲ့ပြီးတော့နော်ဒါလှုပ်လာဒါလူထုနဲ့တော်တော်များများပြက်စီခဲ့တယ်ဒါကတော့မြန်မာနိုင်ငံမှာအဲ့လိုအခြေအနေလိုမျိုးကိုမဖြစ်အောင်တော့အကိုလို့စူးတောင်းကြဖို့နဲ့အကိုလို့ထိတ်ကြဖို့တော့လုပ်တယ်ဒါပေမဲ့လည်းအခုနပြောသလိုကျွန်တော်တို့အနေနဲ့အသားနိုင်စုကြိုးစားပါမယ်ဒီနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့အဖြေရှာမယ်နော်နိုင်ငံအခုကတော့နိုင်ငံရေးဖိအားကိုပေးနေတယ်ပြီးတော့စီးပွားရေးဖိအားကိုပေးနေတယ်နောက်စီဖိအားကိုတော့ဘယ်သူမှမလုပ်ချင်ဘူးဒါပေမဲ့လည်းမလုပ်ချင်စုပ်ကနော်မရှိမဖြစ်လို့အားလာပြီဆိုရင်လည်းဒါဟာတော့ရွေးချယ်စရာမရှိလို့ရွေးတာပဲဖြစ်လိမ့်မယ်ဒါပေမဲ့လည်းအဲ့လိုအခြေအနေမရောက်ခင်မှာကျွန်တော်နိုင်ငံရေးစပွဲပေါ်မှာအားလို့ရောက်နိုင်အောင်ကြိုးစားကြပါစို့နော်အခုခေတ်ရဆိုရင်တော့နိပညာခေတ်ဆိုတော့လေနိပညာခေတ်မှာအခုလိုပေါ့ဥမာ KNU လက်ထက်မှာ drone အစစ်100ရောက်လာပြီဆိုရင်ကဲဘယ်လိုလုပ်မလဲဥမာ KNU လက်ထက်မှာ drone ကအစစ်100ရှိပြီဆိုရင်ဘယ်လိုလုပ်မလဲသူတို့ကမြန်မာတပ်မတော်လည်းဘယ်လိုလုပ်မလဲနော်ဒါအခုနောက်ဆုံးဒီဖြစ်နေတဲ့ဒီအာမေးနီးယားနဲ့တူရကီနဲ့စစ်ပွဲကိုကြည့်မယ်ဆိုရင်အာဇာဘိုင်ဂျန်ကသူတို့တုတ်တဲ့စစ်လက်နက်က drone အစစ်300ပဲတုံးတယ်ဒါနော်သူတို့အောက်ခြေမှာပဲဒါဟိုစခါနေပါတယ်တန်တာကိုဒါပေမဲ့အပေါ်က drone ဆိုတော့တကယ်နော်ညတကောင်ရမှာ drone ကပြန်သားနေပြီနော်စခါတိုင်းမှာဒါအဲ့ဒီ drone ကိုတိုက်ခိုက်နေတဲ့လက်နက်ကမရှိဘူးလေနော်နေပြည်တော်မှာတော့စီကောက်ရှိနိုင်တယ်ဒါပေမဲ့တခြားတာစခါတွေမှာအဲ့လိုဒါတွေကိုတိုက်ခိုက်နိုင်မယ်ဒါပေမဲ့အဲ့ဒီ drone တွေကဒီကဘာမှာရှိနေပြီဆိုတာဟာလဲ
ကျွန်တော်တို့စီကောင်စီတွေလည်းနားလည်ဖို့လိုတယ်နော်ဒါဒီလို drone တွေကတုံနေပြီလို့နော်ရှိနေပြီလို့ဒါအဲ့ဒီရှိနေပြီဆိုတော့ဒါရှိတဲ့နေရာကနေပြီးတော့တုံးမဲ့နေရာကိုလာဖို့ကတော့ဒါကတော့ကဘာကလွယ်လွယ်လေးဖြစ်နေဆိုတာကိုနော်ဒါသူတို့လည်းတွက်ချက်တာမမှားဖို့တော့ရည်ကြည်ပါတယ်ဒါပေမဲ့လည်းကျွန်တော်ပြောနေတာကတော့လောကစီးကိုတော့မြန်မာပြည်သူလူထုလည်းမလုံချင်တယ်လို့ဘတူမှလည်းမလုံချင်ဘူးနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့အဖြေရှာချရအောင်တစ်ဖက်ကကြည့်မယ်ဆိုတော့သူတို့ကစီကောင်စီအာဏာသိမ်းစီကောင်စီကစေတာကြော်ကိုသူတို့ကနော်ဒီမတမာမှုမဲ့ရှိတယ်ဆိုပြီးတော့စည်းထုတ်တယ်ကွာအဲ့ဒီစေတာကြော်မတမာမှုမဲ့စည်းကိုနျူကလ িয়ার လက်နဲ့လို့သူတို့ကအသုံးပြုပြီးတော့အာဏာသိမ်းလိုက်တာနော်ရေးရဲဆက်ပဲဒါဒီလိုပြောမှသူတို့နားလည်လိမ့်မယ်လို့ထင်တယ်အဲ့ဒီမတမာမှုစေတာကြော်ရှိတယ်ဆိုတာအထောက်ထားလည်းမရှိဘူးဘယ်မှာလဲအထောက်ထားမြန်မာနိုင်ငံလူဦးရေက54တလေမတမာမှုစေတာကဘယ်ကလာတယ်လဲနော်အဲ့ဒီမတမာမှုစေတာစီကဘယ်ကလာတယ်လဲနော်အဘူချိုတွေကဘယ်ကထုတ်လာတယ်လဲဒါမိခွန်မေးရှာရှိလားအဲ့ဒီစေတာမတမာမှုမဲစီကဘယ်သူကထုတ်တယ်လဲဘူချိုကထုတ်တာလားဘူကြီးကထုတ်တယ်လားနော်အဲ့ဒါမှသူတို့မဲထဲတဲ့လူသူကမဲစာရနေမှာလည်းမရှိဘူးလေအဲ့ဘူချိုတွေစီမှုချိုတွေကနော်တကယ်ပြောရရင်ဆိုတော့အဲ့ဒီရွေးကောက်ပွဲကော်မရှင်မှာပါတာကကျောင်းဆရာတွေကျောင်းဆရာမတွေမဟုတ်ဘူးလားအဲ့ဒါကကျောင်းဆရာဆရာမတွေကလှုပ်တဲ့စီးတွေလေအများတော့အဖြစ်လေသူတို့ကလည်းအဲ့ဒီစေတာကြော်ကိုနော်မတမာမှုကကျောင်းဆရာဆရာမကထုံနိုင်ပါမလားထုတ်လို့ရပါမလားဥပမာကျွန်တော်တို့ချိပင်နယ်ကိုကြည့်ပါဆိုချိပင်နယ်ကတရွာနဲ့တရွာတောင်မှတရက်ခီးလေတရက်နဲ့ချီချီနဲ့သွားတယ်လေလူတယောက်ကဘလို့နဲ့เนาะဒီမဲ့ပုတ်တုတ်ခုလေးခုမှာမဲ့သွားထည့်လို့ရမလဲအဲ့ဒါ common sense လေဆိုတော့သူတို့ကဒီသူတို့ကအာဏာမရမှတီးတော့မဲ့ရှုံမှတီးတော့ဒါကိုမခံနိုင်လို့เนาะကျွန်တော်တော့ထင်တယ်ຫນွေဘာလာစီးရနေအထိကိုကသူတို့မှမျောလေးချက်တော့နည်းနည်းရှိတယ်ဒါပေမဲ့ຫນွေဘာလာစီးရနေမှာပြည်သူလူထုကစကားပြောပြီဆိုတာသူတို့ကြားတာနဲ့ဒါကိုမခံမရနိုင်လို့သူတို့ရဲ့စေယုကနဲ့လာတော့မသိဘူးလေဒီမဲမတမာမှုစေတာကြော်ထုတ်လုပ်ပြီးတော့အဲ့ဒါနဲ့ကိုအာဏာလာသိတယ်ဒါတရားသလားမတရားဘူးလေဒါကိုကျွန်တော်ကကဘာတိအောင်ကျွန်တော်ပြောမှာဖြစ်ပါတယ်ဒီလောက်အထိရဲဆက်မြန်မာပြည်သူလူထုအလေခံနေရပါတယ်ဆိုတာကိုကဘာကတိအောင်ကဘာကပြည်သူလူထုနဲ့ရည်တည်သွားတဲ့အထိကျွန်တော်ဆော်ရောက်ဖို့ရှိပါတယ်ဒါတွေအားလုံးကိုသူတို့ကနောက်ပြဆုပ်ဖို့တော့လုပ်တယ်နောက်ပြမဆိုရတော့အခြေအနေကဘယ်တော့မှကောင်းမှာမဟုတ်ဘူးပို့ဆိုးလေပြီးတော့မြန်မာနိုင်ငံတစ်ခုလည်းပျက်စီးသွားမယ်နော်သူတို့လည်းပျက်စီးသွားမယ်လူထုလည်းပျက်စီးသွားမယ်ဒါကိုသူတို့မြင်ချင်သလားဒါကိုသူတို့ဖြစ်စေချင်သလားဘတူးမှအဲ့လိုဖြစ်မဲ့ဥစ္စာကိုမကြိုချင်ဘူးမမြင်ချင်ဘူးဒါကြောင့်မလို့ဒါကိုကျွန်တော်အားလုံးကကာကွယ်နေရတယ်ဆိုတာကိုလည်းသူတို့နားလည်ဖို့လိုပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့အခုလက်ရှိမှာကဒီစစ်ကောင်စီရဲ့တာဝန်ပေးခြင်းခံထားရတဲ့ဒါပေါ့နော်ဒီမြို့ရဲရွာထဲမှာထိန်းသိမ်းဆောင်ရွက်တဲ့ရဲတပ်ဖွဲ့ဝင်တွေစစ်သားတွေပေါ့နော်အဲ့တော့ဆန္ဒပြပွဲတွေကိုကြီးအစ်စ်တွေနဲ့အကြမ်းဖက်ဖြိုခွင်းတာတွေတွေ့ရပါတယ်သူတို့ကိုယ်တိုင်ကြေညာတော့၄ဦးရှိပဲပေါ့နော်ဒါကြီးဒီတေဆုံးတာဒီဆန္ဒပြပွဲမှာတေဆုံးတာအဲ့တော့ကြီးအစ်စ်တွေကလည်းဒါပြည်သူလူထုကိုယ်တိုင်ကကြီးကွန်တွေကိုကောက်ပြတယ်တကယ်ကိုပဲကြီးစံမှန်တဲ့ဒဏ်ရာတွေတွေ့တယ်ပေါ့လေဆိုတော့ဒီလူတွေကအပေါ်ကအမိန်ပေးလို့အထက်ကအမိန်ပေးလို့ကျွန်တော်တို့ကဒါပြည့်ရတာပါလောက်ရတာပါပြစ်မိန်ပေးထားလို့ပြည့်ရတာပါဆိုရဲစင်ကြေမျိုးပေါ့နော်ဒါပေးနိုင်ပွဲရှိတယ်ပေါ့အဲ့တော့ဒါတွေဒီတကယ်တမ်းနိုင်ငံရေးအခြေအနေအရဒီမိုကရေစီနိုင်ငံကိုကျွန်တော်ပြန်လည်ပြောင်းလဲသွားတဲ့နော်ဒီမိုကရေစီပြန်လည်ထွန်းကားလာတဲ့အနေအထားတရက်မှာတရားဥပဒေပြန်လည်စိုးမိုးလာတဲ့အနေအထားတရက်မှာဒီလိုအထက်ကအမိန်ပေးလို့လောက်ရပါတယ်ဆိုတဲ့စင်ကြေမျိုးနဲ့ဒီအောက်ခြေကရဲတပ်ဖွဲ့ဝင်တော်၎င်းစစ်သားတော်၎င်းပေါ့နော်ဒါကင်းလွတ်ခွင့်ရပါမလားဆရာအောက်ခြေကတာဝန်ထမ်းဆောင်တဲ့သူတွေကရောဒီပေါ်မှာဘယ်လိုသိရှိထားဖို့လိုအပ်မလဲဆရာရှင်းပြပေးပါဦးခင်ဗျာနံပါတ်1အနေနဲ့ကတော့အဲ့လိုအကြဖက်မှုတွေလုပ်နေတယ်အကြဖက်မှုကိုကာကွယ်မဲ့လူကအကြဖက်နေတယ်ဆိုတဲ့သဘောဖြစ်ပါတယ်နော်ဒီရဲတွေဆိုတာကတော့အကြဖက်မခံအောင်ပြည်သူလူထုကိုအကြဖက်မခံအောင်သူတို့ကကာကွယ်ပေးရမဲ့လူတွေဖြစ်တယ်သူတို့ကိုယ်တိုင်ကအကြဖက်နေတယ်ဆိုတော့ဒါဟာတော့เนาะမြန်မာနိုင်ငံမှာပဲလောလောဆယ်ဖြစ်နေတယ်တခြားနိုင်ငံမှာမရှိတော့ဘူးဥပမာတခြားနိုင်ငံမှာစာသားလည်းပြကြပါတယ်
အဲ့ဒီစာတာပြတဲ့လူတွေကိုတခြားနိုင်ငံကရဲတွေဆိုတော့အဲ့ဒီစာတာပြတဲ့လူတွေကိုတခြားလူတွေကလာမထိအောင်ကာကွယ်ပေးတယ်အကြလာမဖက်အောင်ကာကွယ်ပေးတယ်မြန်မာနိုင်ငံမှာကတော့ဒီစာတာပြတဲ့လူတွေကိုကာကွယ်မဲ့ပြည်သူလူထုကိုကာကွယ်မဲ့ပြည်သူရဲကပြည်သူလူထုကိုအကြပြဖက်နေတယ်ဆိုတော့ဒါဟာတော့လုံးဝလက်ခံနိုင်စရာအကြောင်းမရှိဘူးဒါဟာကပ္ပဒီလူအခွင့်အရေးကိုเนาะကြီးမားမားလူတိစီကြချိုးဖောက်နေတာဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုလည်းအဲ့လိုအကြလာဖက်တဲ့လူတွေကိုရဲ့လူတွေကိုဖြစ်နိုင်တော့သူတို့ဘယ်ကလာတယ်လဲဖြစ်နေတဲ့အခြေဖြစ်တဲ့ရက်ဖြစ်တဲ့နေ့ဖြစ်တဲ့အချိန်ဖြစ်တဲ့မိနစ်ဖြစ်တဲ့စက္ကန့်တော့မှရေးပေးထားပါเนาะတေချာသိပေးထားပါကျွန်တော်လာတောင်းတဲ့အချိန်ဆိုတော့ကျွန်တော်ကိုပေးပါဒါကဘာတိအောင်ကျွန်တော်ကဒီကဘာလူချွင်းကောက်စီနဲ့တော်လကောင်းကျွန်တော်တို့ကလူအခွင့်အရေးကောက်စီနဲ့တော်လကောင်းအခြေဆက်အကုန်လုံးစီးပြီးသားဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ကထုတ်ပြပြီးတော့ဒီလိုရှိနေပါတယ်ဆိုတာကိုကျွန်တော်လုံးဝလက်မခံနိုင်တဲ့အကြောင်းကိုကျွန်တော်ကထုတ်ဖော်ပြသပြီးတော့အဲ့လိုတာဝန်ရှိတဲ့ပုံကိုယ်ဒီအားလုံးကိုကျွန်တော်ကအခုဆိုရင်တော့မြန်မာနိုင်ငံ ICJ ကိစ္စရှိသေးတယ်เนาะဒါမမေ့ဖို့လို့လေမြန်မာနိုင်ငံမှာကျွန်တော်ဒီ ICJ ကိစ္စလည်းရှိနေတယ်လို့ဒါတွေအားလုံးကိုမြန်မာနိုင်ငံမှာတရားစွဲလို့မရရင်နိုင်ငံတကာမှာသူတို့ကိုတရားစွဲနိုင်မဲ့တရားရုံးတွေအများကြီးရှိတယ်ဆိုတာကိုလည်းအခုလိုရဲသားတွေမိတို့မမေ့ဖို့တော့လိုပါတယ်เนาะခင်ဗျားတို့ဒါလည်းကျွန်တော်ဒီကနေပြီးတော့ပြောအကြပေးလိုပါတယ်เนาะဆိုတော့ကျွန်တော်ဟာဒီ ICJ တာမကဘဲနဲ့နိုင်ငံတကာစင်ခိုရုံနဲ့နိုင်ငံတကာဇာဇဝတ်မှုကိုကျွလွန်တဲ့သူတွေရဲ့เนาะနေကိုတရားစွဲတဲ့နေရာမှာအဲ့လိုလူထုကိုအဲ့လိုအကြောင်းတရားရှိအောင်ပေါ့เนาะအဲ့လိုလုံးဝအကြလာဖဲတာရှိရဆိုတော့ကျွန်တော်ကရှိကောင်စီကလုတ်ခိုက်တဲ့အဲ့ဒီပို့ကိုတော့ကျွန်တော်ကတရားမဆွဲလို့မဖြစ်ဘူးကျွန်တော်ကနိုင်ငံတကာတရားဥပဒေပညာရှိတွေနဲ့လည်းကျွန်တော်တို့နောက်ကွယ်မှာအများကြီးရှိပါတယ်သူတို့မမေ့ဖို့လိုပါတယ်နော်နိုင်ငံတကာမှာရှိတဲ့ကျွန်တော် lawyer တွေအများကြီးဒီဥပဒေကိုကျွတ်တဲ့လူတွေအများကြီးရှိပါတယ်ဆိုတော့ကျွန်တော်မှာဒါတွေအားလုံးဟာလည်းကျွန်တော်စပွဲပေါ်မှာရှိတယ်ဆိုတော့ပြည်သူလူထုကိုလည်းကျွန်တော်ခေါ်အားပေးလို့ပါတယ်အဲ့လိုနဲ့အကြလာဖက်တဲ့လူတွေအဲ့လိုနဲ့အကြလာဖက်ပြီးတော့ပြည်သူလူထုကိုကာကွယ်မဲ့အစားပြည်သူလူထုကိုအဲ့လိုအကြလာဖက်ရတော့ကျွန်တော်အနေနဲ့လုံးဝတိခါမှမဟုတ်တလို့ဒီအာနာသိရှိကောင်စီတွေထာဝရခင်ဗျားတို့အတွက်ရည်တည်မှာမဟုတ်ဘူးဒါတော့เนาะအားလုံးလည်းနားလည်ဖို့လိုတယ်တနေ့တစ်ချိန်ကျရင်သူတို့ကပြုတ်မယ်ကြမယ်အဲ့ဒီအချိန်မှာခင်ဗျားတို့ကိုတကယ်ကာကွယ်မှာကပြည်သူလူထုတွေဖြစ်တယ်ဆိုတာကိုเนาะရဲသားလည်းတိဖို့လို့တလို့စစ်သားတွေအားလုံးလည်းတိဖို့လို့ပါတယ်ဘာလို့ကျွန်တော်ခေါ်အားပေးလို့တာကတော့စစ်သားတွေလည်းရဲသားတွေလည်းတာတီရှိနဲ့ CDM ကိုလုံးလိုက်ပါเนาะသူတို့ကလာပြီးတော့လာတတ်မှာမဟုတ်ပါဘူးအလွယ်ဆိုတော့အဖတ်မဲ့ခါမယ်နော်ဒါပေမဲ့လည်းအခုနပြောသလိုပေါ့တားချစ်ဖြတ်ချစ်ရတော့ရှိမှာမဟုတ်ပါဘူးဆိုတော့ဒီတမတော်ဟာလည်းအများကြီးလူကောင်းတွေအများကြီးရှိတယ်တမတော်တွေလူကောင်းတွေနော်တတိရှိနဲ့ထွက်လာလိုက်ပါနော် CDM မှာကျွဲလိုက်ပါနော်ပြည်သူရဲတွေလည်း CDM မှာကျွဲလိုက်ပါအကိုလို့ကဒီ civilian ပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့ democracy အစိုးရတက်လာရင်ခင်ဗျားတို့အားလုံးကိုဘိုးချုံအစ်စ်ပြပေးဦးမှာပဲလေဘာခဲလို့လဲမဟုတ်ဘူးလားနော်ရဲတာတွေကလည်းခင်ဗျားတို့ဒီတခါအလုပ်ပြုတ်ရင်လည်းကျွန်တော်တို့ဒီပြည်သူတကယ်ပြည်သူအစိုးရအဆင့်မှာတက်လာတဲ့အခါမှာဒီတခါအလုပ်ပြုတ်တဲ့သူကဘုံမှုအဆင့်နဲ့အလုပ်ပြုတ်အဲ့ဒီအချိန်မှာဘုံချုပ်ပေးလိုက်ရင်လေကိစ္စမရှိဘူးသူရဲ့ကောက်ပဲလေဆိုတော့ကျွန်တော်တို့အနေနဲ့အဲ့လိုတားတိကူလဲပြည်သူရဲတွေမှာလည်းရှိဖို့လိုအားလာတယ်လို့နော်တမတော်မှာလည်းအဲ့လိုတားတိတွေကရှိဖို့လိုအားလာတယ်ဆိုတော့ကျွန်တော်တို့အနေနဲ့ပြည်သူအတွက်ကိုနိုင်ငံဟာတည်ထောင်တာဖြစ်ပါတယ်လူတဦးတယောက်အတွက်ကိုနိုင်ငံတော်ကိုတည်ထောင်တာမဟုတ်ပါဘူးเนาะလူတစုအတွက်ကိုနိုင်ငံတော်ကတည်ထောင်တာမဟုတ်ပါဘူးဒါကြောင့်မလို့အလောက်ကပြည်သူဖက်ကိုရည်တည်ပေးပါတမတော်တန်းတွေလည်းပြည်သူဖက်ကိုရည်တည်ပေးပါเนาะဒီဖက်ကျွန်တော်တို့ရဲသားတွေလည်းပြည်သူဖက်ကိုရည်တည်ပေးပါကျွန်တော်တို့ဆိုရင်အခုကနိုင်ငံတကာမှာရှိတဲ့နိုင်ငံတာရုပ်တွေအလောက်ကိုလည်းမြန်မာနိုင်ငံတာရုပ်တွေအလောက်ကိုလည်းကျွန်တော်တို့ကတောက်ဆိုနေပါတယ် CDM မှာ join ဖို့ပေါ့เนาะ CDM မှာ join လို့ဘတူးမှထမင်းငါပြီးတော့တိမ်မှာမဟုတ်ဘူးကျွန်တော်လည်းပြောပြပြီเนาะဒါထမင်းငါလို့မြန်မာနိုင်ငံမှာ CDM မှာ join ပြီးတော့ထမင်းငါလို့တိတာရှိမှာမဟုတ်ပါဘူးဒါပေမဲ့လည်းဒီမိုကရေစီမရလို့ကတော့လူအမြောက်အများတိနိုင်တယ်လို့လွန်လာရင်မရလို့ကတော့စီအာနာစီရှိနေတဲ့တွေကတော့လူအမြောက်အများအဲ့ဒါမှတိနိုင်ဆိုရှိတယ်ဆိုတာကိုလူထုလည်းနားလည်ဖို့လိုတယ်ဒါပေမဲ့အခုနကျွန်တော်တို့ဒီ CDM လုတ်လိုက်တာဟာတော့ထမင်းငါပြီးတော့တင်တာမဟုတ်ပါဘူးကျွန်တော်ကဒါအနာဂတ်ကိုတည်ဆောက်နေတာဖြစ်ပါတယ်ဆိုတာကိုလည်းကျွန်တော်ပြောလို့ပါတယ်အခုကဆိုရင်တော့တကယ်တော့ဆိုရင်စစ်စားချိပါဆရာရဲ့အာနာတိတ်လိုက်တယ်နော်တကောင်ရမှာအာနာတိတ်တယ်လက်နဲ့အာနာတိတ်တယ်အဲ့လိုအာနာတိတ်ပြီးတဲ့နောက်ဆက်တွဲဆိုရင်
အဲ့ဒီမှာလူအမြောက်အများတည်နိုင်အောင်ကိုသူတို့ကဖာတိထားတယ်လူအမြောက်အများတွေးထက်အောင်ကိုသူတို့ကအခြေအနေတစ်ခုကိုတွားဖာတိလိုက်တယ်နော်ဒီစစ်ကောင်စီတွေကလည်းလူအများကြီးနဲ့အဲ့လိုတည်နိုင်အောင်ပြိပက်ခဖိနိုင်အောင်ကိုတွားဖာတိလိုက်တဲ့အတွက်ကြောင့်ဒါဒီဘယ်လိုပြောမလဲအစုလိုက်အပြိုလိုက်တည်စေနိုင်တဲ့အခြေအနေကိုဖာတိတဲ့နော်မတမာမှုလုပ်တဲ့သူဖြစ်နေတောင်မှ ICJ မှာနောက်ထပ်တစ်ခါတရားပြဆွဲလို့ရသေးတယ်ဆိုတာသူတို့မမေ့ဖို့လုပ်တယ်ကျွန်တော်ကဒါအောင်လဲကျွန်တော်ကြည့်နေတယ်ဒါ option ကိုလည်းကျွန်တော်ကြည့်နေတယ်နိုင်ငံတကာမှာကျွန်တော်မိတ်ဆွေတွေအများကြီးရှိတယ်သူတို့ကဒီဥပဒေပညာရှင်တွေကတော့အများကြီးရှိတယ် Oxford ကဥပဒေပညာရှင်တွေ Cambridge ကဥပဒေပညာရှင်တွေအများကြီးကျွန်တော်နောက်ကွယ်မှာရှိတယ်ဒါဟာလဲအခုနော်ဥပမာဆိုပါစို့မဖြစ်အောင်လို့ဆူတောင်းထားတယ်တကယ်လို့များသူတို့ကဒီပြည်သူလူထုကိုအစုလိုက်အပြုလိုက်ဒုက္ခပေးလာပြီဆိုရင်နော်လူတစုသုံးမဟုတ်လူတစုကိုသူတို့ကအစုလိုက်အပြုလိုက်တင်စင်နိုင်တဲ့အနေအထားကိုဖာတိလာတယ်ဆိုရင်တော့ဒါကတော့ကျွန်တော်တို့ဟာဒီ genocide လို့ခေါ်တဲ့လူအစုလိုက်အပြုလိုက်ကိုတတ်စင်နိုင်တဲ့တေစင်နိုင်တဲ့ပျောက်စင်နိုင်တဲ့အနေအထားကိုရောက်သွားတဲ့အခြေအနေဖြစ်ရင်တော့သူတို့ကိုယ်တိုင်လည်းမလွတ်ဘူးဆိုတာအလုံးသိထားဖို့လိုတယ်ဒါကြောင့်မလို့ဒီလိုဆက်သွားလို့မရတော့ဘူးဆိုတာဟာလည်းစီကောင်စီဖက်ကလည်းနားလည်ဖို့လိုတယ်ဆိုတော့ကျွန်တော်အနေနဲ့ပြည်သူလူထုဟာလည်းဘယ်ရဲမဆိုဘယ်သားမဆိုအဲ့လိုလာငီးပါနှိမ့်ဆက်ပြီးတော့လာချိချောက်ပြီးတော့လုပ်တဲ့ရက်နေမိနစ်အချိန်နာရီအကုန်လုံးကိုတေးချရိတ်ထားပါနော်ဓာတ်ပုံရိုက်နေမှရိုက်ထားပါဒါကိုကျွန်တော်ကနိုင်ငံတကာစစ်ခုံရုံးမှာကျွန်တော်ပြောမယ်ဒါကိုကျွန်တော်က ICJ မှာနောက်ထပ်ပြောမယ်ရိုဟီဂျာကိစ္စလည်းပြောမယ်အခုနကိစ္စလည်းပြောမယ်ဆိုတော့ကျွန်တော်တိုင်းသားတွေဟာလည်းပြောချင်မြဲရှိပါတယ်နော်အခုကျွန်တော်လည်းဒါကိုကျွန်တော်ပြုစုနေပါတယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ဒီဇာဇဝမှုတွေဟာတကယ်သားဆိုထောင်ချမဲ့သူကပဲထောင်ပြီးမှရှိပြီးတော့ကျွန်တော်ကိုအုပ်ချုပ်နေတယ်တကယ်သားဆိုတော့ပြည်သူလူထုအပြစ်မဲ့ကိုပဲထောင်မှချနေတယ်ဒါပျောက်ပြခြင်းဖြစ်နေတယ်လေနော်ဘသူပြစ်ရှိတယ်လဲအောင်ဆောက်စီကဘာအပြစ်ရှိတယ်လဲတမနာဦးမီကဘာအပြစ်ရှိတယ်လဲလူတတ်တလားတမနာဦးမီကလူတတ်နေဆိုတာကြားဖူးသလားအမေတော်အောင်ဆောက်စီကလူတူတယောက်တတ်နေဆိုတာတက်ပြပါနော်ဘလုံးနဲ့ထောင်ချနိုင်တယ်ဘလို့ဇာဆွေးမှုကိုပြုတယ်ဒါမှမဟုတ်ဒီဘက်ကနော်လူတိစီကြလူတမှုတွေပြုနေနေတဲ့ဥစ္စာတွေကနော်ကျွန်တော်ကိုအချုံနေတယ်ဒါကမရဘူးလေဆိုတော့ကျွန်တော်ဟာလည်းပြောဆိုင်တယ်အများရှိတယ်နိုင်ငံတကာတရားရုံးမှာတော်လကောက်နော်အာဆီယံမှာလည်းဒါတွေကကျွန်တော်အခြေအနေတစ်ခုကိုဖာတိပြီးတော့အာဆီယံမှာတော့သူတို့ court နဲ့ပါနေရှိတယ်ဆိုတော့ဒါတွေအားလုံးဟာလည်းကျွန်တော် option မှာရှိတယ်ဆိုတာကိုပြောလို့ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်တို့အခုကုလသမဂ္ဂ CRPH ကနေပြီးတော့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီကနေဆရာကုလသမဂ္ဂဆိုင်ရာအထူးတန်တမန်အနေနဲ့ခန့်အပ်ပြီးတော့မှဒါဆောင်ရွက်လိုက်ပြီအဲ့တော့ဒီခန့်တစ်ဖက်မှာလည်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကနေပြီးတော့ခန့်အပ်ထားတဲ့စေလွတ်ထားတဲ့ကုလသမဂ္ဂဆိုင်ရာအဖွဲ့အစည်းလည်းရှိနေပါတယ်အဲ့တော့ကုလသမဂ္ဂအစည်းအဝေးတွေမှာကြတော့ဆရာတို့ဘယ်လိုပုံစံမျိုးများပေါ်ပေါက်လာနိုင်ပါလဲဆရာဒေါက်တာဆာဆာအနေနဲ့ကုလသမဂ္ဂအစည်းအဝေးဒီတက်ရောက်ခွင့်ရမလားစကားပြောခွင့်ရမလားပေါ့နော်ဒီ official ဖြစ်မှုအခြေအနေကိုလည်းရှင်းပြပေးပါဦးခင်ဗျာကျွန်တော်ကတော့ကုလသမဂ္ဂနဲ့စကားပြောတာကြားပြီအခုလည်းပြောနေတယ်မနေ့ပြန်လည်းပြောဦးမယ်ဆိုတော့ဒါတွေကတော့ဒီစီကောက်စီကကျွန်တော်ကိုလာပေးပြီးလို့ရတဲ့ဥစ္စာတွေမဟုတ်ပါဘူးသူတို့ကကျွန်တော်လုံနိုင်စွတ်ကိုဘာတစ်ခုမှပေးပြီးနိုင်စွတ်မရှိပါဘူးဆိုတော့ကျွန်တော်အနေနဲ့လည်းကုလသမဂ္ဂဆိုင်ရာလူကြီးတွေနဲ့လည်းကျွန်တော်နေ့တိုင်းသူတို့နဲ့ဆက်သွယ်ရှိတယ်စကားပြောနေတယ်နော်ဒါတော့ပြည်သူလူထုကိုလည်းနားလည်စေချင်တယ်မနေ့ပြန်လည်းပြောဦးမယ်တစ်ဖက်ခါလည်းပြောဦးမယ်ဆိုတော့ကျွန်တော်အနေနဲ့ဒါမြန်မာနိုင်ငံပြည်သူလူထုကထောက်ခံမှုကျွန်တော်မှရှိတယ်ပြည်သူလူထုကယုံကြည်ပြီးတော့သူတို့ကိုစားပြုဖို့ကိုယ်စလဲ400ကျော်ကနော်ဖွဲ့ထားတဲ့ CRPH ကကျွန်တော်ကိုတောင်းဝန်ပေးထားတယ်ဆိုတော့ကျွန်တော်မှာမြန်မာနိုင်ငံပြည်သူလူထုတာ54ရဲ့နော်မေဒိတ်ရှိတယ်ဆိုတာကျွန်တော်မှာရှိတယ်ဒါကြောင့်မလို့ကျွန်တော်ပြည်သူကိုယ်စလဲဖြစ်နေစီကောင်စီရဲ့ကိုယ်စလဲမဟုတ်ပါဘူးဆိုတာကိုလည်းကျွန်တော်ပြောလိုပါတယ်ဒါကြောင့်မလို့ဒါနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂတော်လကောက်အမေရိကန်ဆိုရတော်လကောက်ဒီဗြိတိရှဆိုရတော်လကောက်ဒေါက်တာဆာဆာကိုကျွန်တော်လက်မခါပါဘူးဒီစီကောင်စီကခါတာမဟုတ်ဘူးလာပြောစီလေကျွန်တော်သူတို့ကိုကောင်းကောင်းပြောပြီးတော့ခင်ဗျားတို့ကဒီမိုကရေစီနိုင်ငံမဟုတ်ဘူးလားဒီမိုကရေစီနိုင်ငံဖြစ်တော့ဒီမိုကရေစီနိုင်ငံသားတွေကရွေးကောက်တင်မြှောက်ထားတဲ့ကိုယ်စလဲတွေကရွေးထားတဲ့ပုံကိုခင်ဗျားလက်မခံရတော့ဒီမိုကရေစီကိုလက်မခံတာဖြစ်နေနော်ခင်ဗျားဒီမိုကရေစီကိုလက်ခံသလားမခံဘူးလားဒါပဲပြောပါလို့ဒီမိုကရေစီနိုင်ငံဖြစ်ဖြစ်မှကျွန်တော်ကိုလက်မခံတော့ဒါတော့ဒီမိုကရေစီမဟုတ်တော့ဘူးလို့ဒါကတော့အဲ့လိုပြောဖို့တော့မလိုပါဘူးအခုကျွန်တော်ဗြိတိရှအစိုးရနဲ့ဆက်သွယ်ရှိတယ်ဗြိတိရှလွှတ်တော်နဲ့ဆက်သွယ်ရှိတယ်အမေရိကလွှတ်တော်နဲ့ဆက်သွယ်ရှိတယ်အမေရိကဆိုရနဲ့ဆက်သွယ်ရှိတယ်ကဲပြီးသွားပြီလေ
နော်သူတို့ဘာလို့တိတ်လဲကျွန်တော်ဥမာနယူးယောက်ကိုသွားတယ်နယူးယောက်မှာကျွန်တော်တို့ကအစည်းအဝေးကိုဟိုမှာကျွန်တော်ဥမာအမေရိကန်နိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်နဲ့ခင်ဗျားနဲ့ကျွန်တော်တွေ့ချင်တယ်လို့မြန်မာနိုင်ငံအကြောက်ကိုဆွေးနွေးချင်တယ်ဘာဖြစ်လို့သူက no ပြောမှာမဟုတ်ဘူး yes please လာပါတွေ့ချင်တယ်လားပြောမယ်လေဒါကတော့လူတဘွားပဲလေနော်ဆိုတော့ကျွန်တော်အနေနဲ့ကကျွန်တော်ကအများကြီးလုံနိုင်ဆိုးရှိတယ်လို့အများကြီးလုပ်ဖို့လည်းရှိတယ်ဆိုတော့သူတို့အတိမပြုချင်မပြုချင်မှာကျွန်တော်ဘာမှမကြည့်ပါဘူးလို့ကျွန်တော်ပြည်သူလူထုများနာကိုပဲကြည့်တယ်လို့ပြည်သူလူထုကလောက်ခိုင်းတဲ့ဥစ္စာကိုတော့ကျွန်တော်အစုပ်အထိဆောင်ရွက်ပြီးတော့တာတိရှိနော်တောင်းရှိနဲ့ကျွန်တော်ကအစုပ်အထိလို့ဆိုတော့မှဖြစ်ပါတယ်ဆိုတာကိုအားလုံးပြောလို့ပါတယ်ဟုတ်ကဲ့ပါဆရာနောက်ထပ်မိကွန်း2ခုပဲကျန်ပါတော့ဆရာအဲ့တော့မေးချင်တာကအခုလက်ရှိမှာကမြန်မာပြည်သူနေတန်းနဲ့ချီပြီးတော့ဗောနော်ဒါ22ရက်နေ့ရဆိုလဲမြန်မာတနိုင်ငံလုံးရဲ့3ပုံ2ပုံလောက်လို့ယူဆရတဲ့လူထုကြီးကလမ်းပေါ်ထွက်ပြီးဆရာနာရှင်စနစ်အလိုမရှိကြောင်းကိုကြွေးကြော်ကြတယ်တောင်းဆိုကြတယ်နောက်ဒေါအောင်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတကြီးကိုပြန်လွှတ်ပေးဖို့တောင်းဆိုကြတယ်နောက်တစ်ခါလဲနိုင်ငံတကာကလည်းဒီလိုပဲကုလသမဂ္ဂလည်းတောင်းဆိုတယ်နိုင်ငံတကာအတိုင်းဝိုင်း American EU စသဖြင့်အကုန်တောင်းဆိုနေကြတယ်ဆိုတော့ဒါပေမဲ့ဒီဘက်ကဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကတော့ညင်းပယ်နေတယ်ပေါ့နော်ဒီနေ့ချိန်ထိတော့ဒီနိုင်ငံတကာရောပြည်သူလူထုအားလုံးရဲ့တောင်းဆိုချက်ကိုရောလိုက်ရောတာမျိုးမရှိသေးဘူးပေါ့နော်ဆိုတော့ပြည်သူလူထုကမျှော်လင့်နေကြတာကတော့အခုလက်ရှိမှာဒီမိုကရေစီစနစ်နဲ့အာဏာရှင်စနစ်အားပြိုင်မှုမှာဒီဘက်ကတရေမရှိဘူးလို့လည်းပြောကြတယ်အဲ့တော့ဒီမိုကရေစီနိုင်မလားအာဏာရှင်နိုင်မလားပေါ့ဆရာအဲ့တော့ပြည်သူလူထုတွေကတော့အခုချိန်မှာတော့ဒီမိုကရေစီနိုင်မယ်လို့သူတို့ယုံကြည်နေပေမဲ့လည်းတစ်ဖက်မှာလည်းဖိနှိပ်မှုတွေကပြည်တွင်းမှာပြင်းထန်နေတဲ့အခါကျတော့သူတို့တန်တရားလေးတွေဖြစ်ကြတယ်စိုးရင်ကြတယ်ထိတ်လန့်ကြတာပေါ့အဲ့တော့ဆရာကျွန်တော်မေးချင်ပါတယ်လက်ရှိတို့ရင်ဆိုင်နေတဲ့ဒီတိုက်ပွဲပဲပြောပါနော်အားပြိုင်မှုပေါ့ဒီမိုကရေစီနဲ့အာဏာရှင်စနစ်ဒီမိုကရေစီစနစ်နဲ့အာဏာရှင်စနစ်အားပြိုင်မှုမှာအဆုံးသတ်မှာဘယ်လိုအချိန်ကာလအနေအထားတစ်ခုမှာကျွန်တော်တို့ဘယ်သူကဘယ်လိုအနိုင်ရသွားမလဲပေါ့ဆရာတို့ဒီမိုကရေစီစနစ်ဘက်ကဥဆောင်ပြီးတော့မှအားပြိုင်မှုမှာဆရာဥဆောင်ပြီးဆောင်ရွက်နေတဲ့အတွက်ဆရာရဲ့အမြင်လေးသိချင်ပါတယ်ဗျနော်အာနာစီစနစ်ကတော့ကဘာမှာမရှိတော့ပါဘူးနော်အာနာစီစနစ်ကတော့ဘယ်နိုင်ငံမှာမှလည်းရောက်လို့မရတယ်လို့ဘယ်နိုင်ငံမှာလည်းစားလို့မရဘူးမြန်မာနိုင်ငံမှာလည်းအလုံးမဖြစ်ဘူးဒါကတော့တမိုက်ကတက်တယ်ပြပြီကျွန်တော်နောက်ထပ်တက်တယ်အထောက်ထားမလို့တော့ပါဘူးအခုလဲဆီယနာစီကတော့ကြာဆုံးနေပါပြီเนาะအခုလဲပြည်သူလူထုကအောင်နေပါပြီဆိုတော့သူတို့ကအခုဆိုတော့เนาะဘယ်သူမှသူတို့ကိုအဆက်အသွယ်ရှိတဲ့လူလည်းမရှိတော့ပါဘူးကျွန်တော်သိတယ်လို့ဆိုရင်လေသူတို့ကိုနိုင်ငံတကာကလည်းသူတို့ကိုဘယ်သူမှအတိမမပြုပါဘူးเนาะကုလသမဂ္ဂကလည်းတကယ်တမ်းပြောမယ်ဆိုရင်တော့အတိမပြုပါဘူးကျွန်တော်နဲ့ဆက်သွယ်ပြီးအကုန်လုံးเนาะသူတို့ကိုအတိမပြုတဲ့နိုင်ငံဆိုတာပြောကြည့်ပါသူတို့ကိုလည်းကျွန်တော်မိတ်ချင်တယ်ဘယ်နိုင်ငံကစီအာနာတိတာကိုเนาะဟိုဘာလဲထောက်ခံတယ်လေအားပေးတယ်လေမရှိဘူးလေဆိုတော့ကဘာအလယ်မှာအဲ့လိုနေလို့မရဘူးဒါကတော့ဆက်ဆရာကြီးဖြစ်တယ်เนาะဆက်ဆရာတာမကဘဲနဲ့ဒါဒီလူတမှုဒါဒီမတမာမှုဖြစ်တယ်เนาะအခုသူတို့ထုတ်ထားတဲ့မဲမတမာမှုကမတမာမှုမဟုတ်ဘူးအခုသူတို့လုပ်နေတဲ့ဥစ္စာကပဲမတမာမှုဖြစ်တယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ကပြည်သူလူထုကမှအောက်ပွဲခါဖို့ကတော့ပြည်သူလူထုဖက်မှာရှိတယ်ဆိုတာကိုပြည်သူလူထုကမမေ့ဖို့လိုတယ်ဘယ်တော့အခါမှဘယ်နေရာမှအာဏာရှိကမအောင်မီဖူးဘူးလို့အောင်မီဖူးတယ်ဆိုတဲ့အာဏာရှိကဘာမှလည်းမရှိပါဘူးလို့เนาะဒီခေတ်မှာဒီချိန်မှာသူတို့ပြ20ရာစုမှာเนาะဒီအာဏာရှိလို့ဆန်တဲ့နိုင်ငံတွေကတော့မကြဘူးပြုတ်တယ်သူတို့မှာပြုတ်တဲ့အခါမှာလည်းရဆက်ပြုတ်တာကိုတွေ့ရပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာလူတော်လူကောက်တွေနေထိုင်တဲ့ပြည်သူလူထုတွေကလူတော်လူကောက်တွေဖြစ်နေတဲ့အတွက်ကြောင့်အဲ့လိုနဲ့ဆက်ဖြစ်တာကိုဘတုအပေါ်မှာမှကျွန်တော်တို့မဖြစ်စေချင်ဘူးဒါကြောင့်မလို့ကျွန်တော်ကရှောင်နေရတာเนาะဒါကြောင့်မလို့အကြမ်းဖက်မှုကိုရှောင်နေရတာဒါကြောင့်မလို့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြစ်စီရအောင်ဆိုပြီးတော့ပြောနေရတာဒါမှမဟုတ်ပဲနဲ့ဒီလောက်ပြောနေရတာနဲ့သူတို့ကနေပြီးတော့နာပေးပစားပေးเนาะမျက်စိမှိတ်ပြီးတော့ဒီစာနာပြတဲ့သူတွေကိုဖြစ်နေချုပ်ချင်နေတယ်ဆိုရင်เนาะဆက်လက်ပြီးတော့ပြည်သူလူထုကိုချစ်အဲ့လိုနဲ့ချိတ်ချောက်ပြီးတော့အဲ့လိုဖက်နေတယ်ဆိုရင်တော့ဒါကတော့မရတော့ဘူးကျွန်တော်တို့ဟာလည်းလုံးနိုင်တဲ့ဖက်နေပြီးတော့အဆွဲကိုเนาะကျွန်တော်တို့စပွဲပေါ်မှာရှိတဲ့အကိုလို့ကိုကျွန်တော်ကထုတ်ပြီးတော့လိုရပါလိမ့်မယ်ဒါပေမဲ့အဲ့လိုခြေနေရတော့ကျွန်တော်ဟာမရောက်စေချင်ဘူးဘာဖြစ်ဖြစ်သူတို့မှလည်းဥနှောက်ရှိကြပါတယ်နှလုံးသားလည်းရှိကြပါတယ်เนาะအများဆုံးနောက်ပြဆိုးလိုက်ပါဒါကတော့မဖြစ်တော့ဘူးဆိုတာခင်ဗျားတို့လည်းသိတယ်နိုင်ငံတစ်ခုလုံးလည်းသိတယ်နိုင်ငံတကာလည်းသိတယ်ဆိုတော့ဘယ်တော့အခါမှအာနာစီအောင်မိတယ်ဆိုတာကဘာမှမရှိပါဘူးဒါကြောင့်မလို့မြန်မာနိုင်ငံမှာဘယ်လိုလဲကျွန်တော်ပြောတယ်ဒီလူမျိုးနှမျိုးပဲရှိတယ်
တမျိုးကဒီမိုကရေစီကိုကြိုက်တယ်တမျိုးကဒီမိုကရေစီကိုမကြိုက်ဘူးသူတို့အာဏာစီကိုမျက်မှောက်လို့ပေါ့နော်ဆိုတော့မြန်မာနိုင်ငံလူထုကိုကြည့်မယ်ဆိုရင်နော်လူဦးရေ54သားမှာကျွန်တော်ထင်တယ်16ယောက်လောက်ပဲဒီမိုကရေစီကိုမကြိုက်တာဖြစ်မယ်တင်တယ်ဒါစစ်ကောင်စီမှာပေါ့စစ်ကောင်စီက16ယောက်ပေါ့အဲ့ဒီ16ယောက်မှာအပ54သားအလုံးဒီမိုကရေစီလူတွေဖြစ်တယ်ဆိုတာကတော့မေကြီးကိုရိုက်လို့မမှားတယ်လို့မမှားပါဘူးပြီးတော့လဲတစ်ဖက်ကကြည့်မယ်ဆိုရင်တော့ကျွန်တော်အားလုံးဒီလူအခွင့်အရေးကိုလိုလာတာမကဘူးလူအခွင့်အရေးတွေဒီလောကမှာလူလိုလာမွေးတဲ့တူတိုက်မှာလူအခွင့်အရေးရှိဖို့ရအတွက်ထိုက်တာပါတယ်ဒါကြောင့်မလို့ကျွန်တော်ဟာအဲ့လူအခွင့်အရေးတွေကိုလည်းသူတို့ကပေးဆရာမလို့ကျွန်တော်မှရှိပိတာပါအဲ့ဒီရှိပိတာလူအခွင့်အရေးကိုသူတို့ကနော်လက်နဲ့ကျွန်တော်ကိုလာချိတ်ချောင်းတဲ့အခါကျတော့အဲ့လူအခွင့်အရေးကလှုပ်ရှားလို့ exercise လုပ်မရတော့ဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်မှာလူတူတယောက်စီတိုင်းတွေလွတ်လာချင်တဲ့စိတ်ဓာတ်တော့ရှိကြပါတယ်နော်ဒါကိုသူတို့ကလက်နဲ့အေးမှတော့ရဲနဲ့စစ်နဲ့ကားနဲ့ဒါလာချိတ်ချောင်းလို့မရတော့ဘူးဒါကိုဖြစ်မခါတော့ဒါကြောင့်မလို့ကျွန်တော်အနေနဲ့မြန်မာနိုင်ငံမှာလူခွေးကိုကြိုင်းတဲ့အဖွဲ့နဲ့မကြိုင်းတဲ့အဖွဲ့ဒီမိုကရေစီကိုကြိုင်းတဲ့အဖွဲ့နဲ့မကြိုင်းတဲ့လူမျိုးเนาะအဲ့လိုပေါ့เนาะအဲ့လိုအဖွဲ့နှစ်ဖွဲ့ရှိတယ်ဒီ2010ဖွဲ့စည်းပုံခြေခါဥပဒေကိုလည်းကြည့်မယ်ဆိုရင်စစ်သားတွေရဲ့ interest ကိုပဲเนาะတမ်တော်ရဲ့ interest ကိုပဲလုပ်ဖို့ရအတွက်ဖွဲ့စည်းပုံကြီးကိုသူတို့ကလက်နဲ့ဆွဲထားတာဖြစ်ပါတယ်အဲ့ဒီလက်နဲ့ဆွဲထားတဲ့ဖွဲ့စည်းပုံဥပဒေကိုတော့သူတို့ဆွဲထားတဲ့နေရာကိုပြသွားခိုင်းမယ်เนาะပြည်သူလူထုစီကိုမလာခိုင်းတော့ဘူးကျွန်တော်ပြည်သူလူထုအတွက်ဖွဲ့စည်းပုံအခြေခံဥပဒေအကောင်းဆုံးကဘာမှာအကောင်းဆုံးเนาะတခုကိုဆွဲပြီးတော့ဒါကိုကြည့်တော့ပါမယ်အဲ့လိုနဲ့ကျွန်တော်အနေနဲ့အကောင်းမုံမဲ့နေပါမယ်လို့เนาะပြည်သူလူထုအားလုံးဟာလည်းလုံးဝမစိုးရိမ်နဲ့လုံးဝမကြောက်နဲ့တာတိစစ်နဲ့ဆက်လက်ရေးဆိုင်ပါကျွန်တော်တို့ဒီတစ်ခါကျွန်တော်ခိတ်မှာရေးဆိုင်တာဒီကျွန်တော်တို့ရဲ့ကလေးမှာလည်းဒါအတိအဖွေးခါစားလို့ရအောင်ကျွန်တော်တို့ရဲ့တန်းစင်မိဆဲလာမွေးတဲ့အားလုံးကလည်းဒီနေ့ကျွန်တော်တို့အရေးတော်ပူဒီအောင်ရမည်เนาะဒီအရေးတော်ပူအောင်ရင်ဒီအရေးတော်ပူရဲ့အတိအပွင့်တွေเนาะကျွန်တော်တို့ခိတ်တာမကပဲနဲ့ဆက်လာနေမဲ့အနာကခိတ်တွေမှာလည်းဒီအတိအပွင့်ကိုခါစားကြလိမ့်မယ်ဒါကြောင့်မလို့အရေးတော်ပူအောင်ရမယ်အရေးတော်ပူကိုမအောင်မချင်းလုံးဝနောက်မဆိုးဘူးလုံးဝလည်းမမြောက်ဘူးတတိရှိရှိနဲ့ရေးဆက်သွားပါမယ်ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ခင်ဗျဆိုတော့ကျွန်တော်တို့ရဲ့ interview လေးကလည်းမိကုန်းကတော့ကုန်ပါပြီအဲ့တော့ကျွန်တော်အဆုံးသတ်လေးပြောပါမယ်ခင်ဗျဒါကတော့တရားစုလွှတ်တော်ကိုစားပြုကော်မတီရဲ့ကုလသမဂ္ဂအထူးတန်တမန်ဒေါက်တာဆဆာနဲ့တွေ့ဆုံမေးမြန်းခဲ့တာဖြစ်ပါတယ်ခင်ဗျကျေးဇူးအားပေးမှုအတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျေးဇူးတင်